ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဘောလုံးတစ်ချက်မှမထီပဲပြိုင်ဘက်ငါးအုပ်ကိုမျက်လည်းဆန်းဆန်းကြောဖြတ်ပြပြီးအင်္ဂလန်သင်းကိုစီမီဖိုင်နယ်ပို့ဆောင်ပေးခဲ့တဲ့မန်ကွင်းလည်းလူမန်ချက်စတာနဲ့လူငယ်ကျယ်ဝဲကိုမီမိုင်းနိုကအင်္ဂလန်ကဆွစ်ဇာလန်ကိုနိုင်ပြီးတော့ယူရို2024ရဲ့စီမီဖိုင်နယ်ဆင်တဲအောင်သွားခဲ့တဲ့ပွဲစဉ်မှာထပ်မံပြီးတော့ခြေစွမ်းပြနိုင်ခဲ့ပြန်ပါတယ်အန်ပိုလီရဲ့ဖွင့်ကိုဘူကာဆာကာကပြန်လည်ခြေပနိုင်ခဲ့တဲ့အတွက်အင်္ဂလန်အုပ်ဒီနဲ့ချိန်မှုဆက်စားခဲ့ရပါတယ်နှစ်သိန်းစုခွေနဲ့ကိုစီရခဲ့မဲ့သုံးမချနိုင်လို့ပယ်နယ်တီဆုံးဖြတ်ကန်သွင်းခဲ့ရပါတယ်ဆွစ်ဇာလန်ဘက်မှာကန်ဂျီကပထမဆုံးလုံးကိုလွဲချော်သွားခဲ့ပြီးအင်္ဂလန်ကစားမတွေက၅ကူးစလုံးဂိုးဖြင့်ပြောင်းလဲနိုင်ခဲ့တာကြောင့်နောက်ဆက်တယောက်သွားခဲ့တာဖြစ်ပါလိမ့်။ကိုယ်မိုင်နုကကစားကွင်းရခဲ့တဲ့88မိနစ်အတွင်းဘောလုံးထိကျ49ချိန်ပြုတ်လုံနိုင်ခဲ့လို့ပေးပုံမှု34ချိန်ပြုတ်လုံရမှာလဲ33ချိန်ကအသင်းပေါ်ရေးဆိုးရောက်ရှိခဲ့ပါလိမ့်။အဲဒီပေးပုံမှုတွေထဲမှာကီးပတ်စ်ကလည်းတစ်ချိန်ပါဝင်နေခဲ့တာပါ။နောက်ပြီးတော့တင်းနေကျွေးမကန်သွင်းမှု2ချိန်ပြုတ်လုံပြီးတော့ဆွစ်ဇာလန်ကိုယ်စားရန်ဆော်မာကိုစမ်းသပ်ခဲ့ပါသေးတယ်။ခန်းစပန်းအကြည့်မဲ့ဆိုလဲမြေပြင်ရှင်လူယူမှု4ချိန်ပြုတ်လုံမှာ3ချိန်ထိအောင်မြင်ခဲ့တာပါ။ဒါပြင်ရှင်းလုံးမှုတစ်ချိန်နဲ့ဘောလုံးဖြတ်တောက်မှုတစ်ချိန်ပြုတ်လုံနိုင်ခဲ့ပါသေးတယ်။ပွဲသား98မိနစ်မှာတော့မန်ယူသင်းပေါ်လူရှောနဲ့လူစားလဲခံခဲ့ရပါတယ်။မန်ယူကပထမပိုင်းမှာအင်္ဂလန်သင်းရဲ့တောက်ပါသုံးစားမတူဖြစ်ခဲ့ပြီးဆွစ်ဇာလန်ကစားမ9အောက်ကိုမျက်လည်းဆန်းဆန်းကြော်ဖြတ်ပြခဲ့တာကလည်းမန်ယူပရိသတ်တွေကြားမှာလူပြောများလည်းရှိပါတယ်။ပွဲသား32မိနစ်မှာမန်ယူကကိုအသင်းမှချန်ကွင်းလင်လောက်မှာအသင်းပေါ်ထန်းကနေဘောလုံးလက်ခံချင်းဆွစ်ဇာလန်ကစားမနှစ်ယောက်ကနောက်ကနေပြေးကပ်လာပါတယ်။မန်ယူကဘောလုံးမထီပဲအသာလေးလှည့်ထွက်ပြီးတော့ပြိုင်ဘက်ပန်နီအေရီယာနားတွေဆွဲပြီးကအသင်းပေါ်ထန်းဖန်တီးပြေးခဲ့တာပါ။မန်ယူရဲ့ notice stand ကလုံးဝကိုအန်အသင်းမှကောင်းပြီးတော့သူ့ရဲ့ list တင်ပိုက်ကြွားမှုကိုဖော်ပြနေပါတယ်။ဒီရမှာကစားကလေးကကိုင်းနေဆုံးဖြတ်ချက်ချမှတ်တဲ့ညမှာအကောင်းဆုံးနေတဲ့ကတောက်ဖြစ်နေပါပြီ။ဇော်ရီကြည့်ပြတော့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။